35 ပါတယ်ဒီအချိန်မှာသတိသားလေးပါဒီအချိန်မှာသတိသားလေးဟာ16လက်မှကြော်ကြော်လောက်ဖြစ်နေပါပြီကိုလေးချင်းအားဖြင့်9ဖောင်ကြော်ကြော်လောက်ရနေပါပြီအဲ့တော့အဲ့ဒီသတိသားလေးမှာကြောက်ကတ်တူအသေးတူစတဲ့အင်္ဂါအစိတ်ပိုင်းတွေဟာအားလုံးဖွင့်ဖြိုးနေပြီးတော့လုပ်ငန်းတာဝန်တွေကိုလည်းစတင်ထမ်းဆောင်နေပါပြီဒါပေမဲ့လည်းဒီကျန်တဲ့ရက်ပိုင်းလေးတွေမှာလည်းသူကဆက်လက်ပြီးတော့ဖွင့်ဖြိုးအောင်မှာဖြစ်
ါတယ်။အဲ့တော့ကလေးလေးကြီးထွားလာပြီးတော့တအိမ်ကလည်းပူပူပြီးမြင့်လာပြီးတော့ရင်ကောင်းကိုစောက်လာတဲ့အတွက်ကြောင့်မိမိအနေနဲ့နေရထိုင်ရခက်လာပါတယ်။အသက်ရှူရလည်းခက်လာပါတယ်။အဲ့တော့ရင်မွာကြီးကလည်းတဖြည်းဖြည်းနဲစပြုတ်နေပြီဖြစ်ပါတယ်။ဝမ်အဲတပိုင်လောက်ပဲရှိပါတော့တယ်။အဲ့တော့ကလေးထွားလာတဲ့အတွက်ကြောင့်မလို့မိမိမှာဘာတွေခံစားရမလဲလို့ဆိုတဲ့အခါကျတော့နော်နံယိုးကြီးတွေပါအပြင်ဘက်ကိုကားလာပြီးတော့ဒီနံယိုးအယိုးနုနေရာလေးတွေကနေပြီးတော့နာတယ်ဆိုတဲ့ဝေဒနာကိုခံစားရပါတယ်။နောက်ခါကျတော့ဝင်းတဲ့ကလီစာတွေကလည်းကြည့်မယ်ဆိုရင်တအိမ်ကနော်ဝင်းပိုက်ရဲ့မိမိရဲ့ဝင်းပိုက်ရဲ့အပေါ်ပိုင်းအထိချင့်ကပ်နေပြီဖြစ်တဲ့အတွက်ကြောင့်မလို့နော်ရင်းညွန့်ယိုးလောက်အထိချင့်ကပ်နေပြီဖြစ်တဲ့ကြောင့်မလို့ဝင်းတွင်းကလီစာတွေကလည်းအထဲမှာနေရတာကြက်နေပြီဖြစ်ပါတယ်။အဲ့တော့အဲ့ဒီအချိန်ခါမျိုးမှာအဲ့လိုကြက်နေတဲ့အတွက်ကြောင့်မလို့လေပူထတာတွေเนาะရင်းညွှန်းကနေပြီးတော့ပူလောင်နေเนาะ hard burn ဆိုတဲ့เนาะဒီပူထတဲ့ပြဿနာလေပွားတဲ့ပြဿနာအစာနည်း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 ပဲစားလို့ရတဲ့ပြဿနာများများစားလိုက်ရင်အသက်ရှူအပ်ချက်တွေဆိုတဲ့ပြဿနာလေးတွေမိမိကခံစားနေရတာဖြစ်ပါတယ်အဲ့တော့ကလေးကလည်းဇောက်ထိုးနေတာဆိုတဲ့ကြောင့်မလို့เนาะခြေထောက်ကကန်လိုက်ပြီးဟိဆိုလို့ရှိရင်အပေါ်မှာရှိတဲ့အစာအိမ်ကိုသွားပြီးကန်မိတတ်ပါတယ်ဒါကြောင့်မို့တခါလေးမိမိကကလေးတစ်ချက်ကန်လိုက်ရင်တော်တော်လေးကိုနာပါတတ်ပါတယ်အဲ့တော့ဒီကာလဒီမိမိတို့အတွက်ပင်မနဲ့ကာလပေါ့နေရထိုင်ရစားရတောက်ရနော်ညီမျိုးစုံအခက်ခဲတွေနဲ့နေရတဲ့ကလေးတစ်ကောင်လုံးကိုနော်ငါးပေါင်းအရွယ်ကလေးတစ်ယောက်ကိုကိုယ့်ရဲ့ဝန်ကောင်းထဲမှာထည့်ပြီးတော့တည်ထားနေရတဲ့ကာလဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်ခါမှာမိမိတို့ဘာတွေထပ်ပြီးသိဖို့လိုလဲဆိုရင်တဘာဝအတိုင်းဘိုင်းနာပြီးတော့မွေးမယ်ဆိုလို့ရှိရင်ဘယ်အချိန်ဒီမှာဘာတွေဖြစ်လာမှာလဲနော်အဲ့ကြရင်ရောနော်နောက်ထပ်ဘယ်လိုမျိုးအဲ့လိုဘိုင်းနာနေတဲ့အချိန်ခါမှာဘလိုမျိုးနေရထိုင်ရမှာတော့ဘလိုစားရတောက်ရမှာတော့ဆိုတဲ့ဥစ္စာလေးတွေကိုလေမိမိတို့သိထားဖို့လိုပါတယ်အဲ့တော့အဲ့ဒီအကြောင်းအရာလေးတွေကတော့เนาะကိုယ့်ရဲ့အဲမိဘယောက်ျားမเนาะစားရှိတဲ့ဖြင့်မွေးဘူးတဲ့သူတွေကိုရှိမှလည်းမေးမြန်းပြီးတော့လေ့လာလို့ရတယ်เนาะစားဥစ္စာရန်တွေကိုလည်းဖတ်ရှုလို့ရပါတယ်အဲ့ဒါပြင်အင်တာနက်ကလည်းရှာဖွေလို့ရပါတယ်အဲ့လိုနီးနဲ့လေကိုယ်ဒီရိုးရိုးမွေးဖို့အတွက်ကိုယ့်ရဲ့စိတ်ကိုပြုပြင်ထားဖို့လိုပါတယ်ရိုးရိုးမွေးတဲ့အချိန်မှာเนาะဒါတွေကိုမစင်စားထားဘူးမလေ့လာထားဘူးဆိုလို့ရှင်ဘာဖြစ်မယ်မှန်းမသိပဲနဲ့တွေးပြီးတော့ကြောက်တဲ့စိတ်တည်နေပဲเนาะဒီမွေးဖွားရတာအခက်အခဲကိုဖြစ်စီမှာဖြစ်ပါတယ်အဲ့တော့တဘာဝအတိုင်းမွေးတာနဲ့ခွဲမွေးတာရဲ့ကောင်းကျိုးဆိုးကျိုးလေးတွေကိုလေเนาะသိထားဖို့လိုပါတယ်အဲ့ဒီကောင်းကျိုးဆိုးကျိုးလေးတွေကိုသိထားခြင်းအားဖြင့်လေเนาะကိုယ်တိုင်ကိုကြเนาะဟိုစင်စားလို့ရပါတယ်တကယ်လို့เนาะကျမ်းမာရေးအခြေအနေကြောင့်မလို့ခွဲမွေးရမယ့်အခြေအနေမျိုးဖြစ်တယ်ဆိုရင်တော့เนาะဒါတက်ကြွနားလေတဲ့ဆရာဝန်ဆရာမနဲ့ဖြည်းဖြည်းတိုင်ပင်ပြီးဆုံးဖြတ်ရမှာဖြစ်ပါတယ်